ဒါကတော့ကဘာပေါ်မှာအရှာမဆုံးမျိုးစိတ်တစ်ခုဖြစ်တဲ့တင်းခွေချက်ပါသူ့ပုံစံကိုကြည့်ရတာကပုတ်တင်ညိုလိုမျိုးတွားတွားတော်နဲ့တူပေမဲ့တကယ်တမ်းတော့သူကနုံတိုက်တော်မျိုးစားဖြစ်ပါတယ်သူ့ရဲ့ရှာဆိုရင်ခန္ဓာကိုယ်တစ်ခုလုံးထက်တောင်ပိုပြီးရှည်ပါတယ်စင်တီမီတာနဲ့ပြောမယ်ဆိုရင်40စင်တီမီတာလောက်ထိကိုရှည်တာပါသူ့ရဲ့ဒီစေးကတ်တဲ့ရှာကြီးကိုတွန်းပြပြီးတော့ပြွတ်စိတ်တွေချတွေကိုမဲလိုက်ပါတယ်သူတို့ကတနေ့ကိုအကောင်ကြီးထောင်နဲ့ချီပြီးတော့စားတာပါပြီးတော့သူတို့မှာပြောင်ပြောင်လာတဲ့ကာကွယ်ရေးနည်းပြပါလည်းရှိပါတယ်အန်ဒရီဝန်နဲ့ခံမိတာနဲ့ချက်ချင်းဆိုတော့ခန္ဓာကိုယ်ကိုဘောလုံးတစ်လုံးလိုကွေးညွှန်လိုက်ပါတယ်ဒါကတန်ရဲတွေတွေဖြိုခွဲရခဲ့တဲ့တန်ခွန်ကြတစ်ခုလိုဖြစ်သွားစေပါတယ်သူ့ရဲ့အကျေးကွန်ကဆိုလို့ရှိရင်လည်းအရန်ကိုမှကြောတာကြောင့်လက်နဲ့ငယ်အသေးစားလေးတွေကိုတော့ခံနိုင်ရှိပါတယ်ဒါပေမဲ့စိတ်မကောင်းစရာချက်ကတော့သူတို့ရဲ့အတားနဲ့ဒီအကျေးခွန်တွေကြောင့်ပဲတင်းခွေချက်လေးတွေကကဘာပေါ်မှာတရားမဝင်မှောင်ခိုကူးခံဆုံးတော်လေးတွေဖြစ်နေကြပါတယ်အထူးသဖြင့်သူတို့ရဲ့အကျေးကွန်တွေကိုတိုင်းရင်းစေးဖော်ဆက်ရမှာတုံးပြီးတဲ့အတွက်ဝယ်လိုအားတွေရမ်းများနေကြတာပါဒါပေမဲ့တိတ်ပန်နေကြလေးလာချက်တွေရတင်းခွေချက်တွေရဲ့အကျေးကွန်မှာပါတဲ့ဓာတ်ပစ္စည်းကကျွန်တော်တို့လူသားတွေမှာပါတဲ့လက်သက်ခြေတွေရဲ့ဓာတ်ပစ္စည်းနဲ့အတူတူပဲလို့ပြောပါတယ်ဒါကိုစစ်ဘက်ဝင်နေဆိုတဲ့အယူဆမားတွေကြောင့်တော်လေးတွေကိုရက်ဆက်စာဖန်ဆီးနေကြတာအရန်ကိုတနာဖို့ကောင်းပါတယ်ကျွန်တော်တို့ရဲ့နောက်မျိုးဆက်တွေမှာဒီတော်လေးတွေကိုပုံမြင်ထဲမှာပဲကြားဘူးတယ်ဆိုတာမဖြစ်ရအောင်ဝိုင်းဝန်းကောက်ွယ်ဆောင်းရှောက်ပေးကြဖို့ဒီနေရာလေးကနေတိုက်တွန်းလိုက်ပြတယ်ခင်ဗျာအဆုံးထိကြည့်ရှုပေးရတဲ့အားလုံးကျေးဇူးများတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်